တာလီဇာဝါဒီကနေ့အော်တိုဝါလာ၂ရက်နေ့နရေစီယာသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြတ်ခန်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့ကရှင်ပြည်နယ်မှာရဲခါယူဆဖို့လာတဲ့စစ်ကြောင်းကို EA နဲ့ KIA တို့ကြားဖြတ်တိုက်ခိုက်ခဲ့တဲ့အတွက်ကြောင့်စစ်သား2ဦးသေဆုံးပြီးတော့ဗိုလ်ကြီး2ဦးအပါအဝင်စစ်သား5ဦးကိုအရှင်ဖမ်းမိတဲ့သတင်း2023ခုနှစ်လှပသောပန်းများနဲ့လာပြင်းနဲ့နိုင်ငံဖြတ်ကျော်ဆောင်ဦးရာသီပွဲတော်ပဒေသာအကအလှဖျော်ဖြေတင်ဆက်ပွဲကိုစက်တင်ဘာလ29ရက်နေ့ကကြောက်ဖြူမြို့နယ်မတေးကျွန်းမှာကျင်းပပြုလုပ်ခဲ့တဲ့တဲ့တင်။အရခပြည်သူအစိုးရရဲ့တရားဥပဒေရေးရာဌာနလက်အောက်မှာရှိတဲ့တရားရုံးနဲ့ဥပဒေရုံးအသီးသီးမှာတာဝန်ထမ်းဆောင်ဖို့အတွက်လျှောက်လာတွေကိုခေါ်ယူနေတဲ့ဆိုတဲ့တဲ့တင်တွေအပါအဝင်ထူးခြားတဲ့တဲ့တင်တွေကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်။ကရှင်ပြည်နယ်မိုးမောင်းမြို့နယ်မှာရဲခါယူဖို့ဆင်းလာတဲ့စစ်ကောင်စီရဲ့စစ်ကြောင်းတစ်ခုကိုကရှင်လွတ်မြောက်ရေးအဖွဲ့ KIA နဲ့ရခိုင်တပ်တော် AA တို့ပူးပေါင်းအဖွဲ့ကကြားဖြတ်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်သား2ဦးသေဆုံးပြီးတော့ဗိုလ်ကြီး2ဦးအပါအဝင်စစ်ကောင်စီတပ်သား5ဦးတို့ကိုလက်နက်တွေနဲ့အတူအရှင်ဖမ်းဆီးရမိခဲ့တယ်လို့သတင်းရရှိပါရယ်စက်တင်ဘာလ30ရက်နေ့မနက်9နာရီအချိန်မှာမိုးမောင်မြို့နယ်ရှမ်းထုံတောင်မှာတက်ဆွဲထားတဲ့စစ်ကောင်စီရဲ့ခါမာရ438-430ပူပေါင်းစစ်ကြောင်းကစစ်ကောင်စီတပ်သား15ဦးလောက်ဟာနွန့်လန်ကြီးရွာကိုရဲခါယူဆောင်ဖို့ဆင်းလာစဉ်မှာ AA နဲ့ KIA တပ်ဖွဲ့ဝင်တို့ကကြားဖြတ်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။အခုလိုတိုက်ခိုက်ခံရတဲ့အတွက်စစ်ကောင်စီတပ်သား2ဦးသေဆုံးပြီးတော့ဗိုလ်ကြီး2ဦးအပါအဝင်စစ်သား5ဦးတို့ကိုအရှင်ဖမ်းမိခဲ့တယ်လို့တကူကက်မီဒီယာမှသတင်းဖော်ပြထားပါတယ်။ဒါအပြင်စစ်သား5ဦးနဲ့အတူ MA အမျိုးအစားမောင်းပြန်ရိုက်ဖဲတနက်5လက်ပစ္စတိုတနက်တလက်နဲ့ကျေဆန်းအများအပြားကိုလည်းတော်လန်ရေးပူပေါင်းတပ်ဖွဲ့တွေကသိမ်းဆီးရမိခဲ့တယ်လို့သိရပါတယ်။ရှန်ထုံးတောင်မှာတက်ဆွေးထားတဲ့စစ်ကောင်စီတပ်ဟာအင်အား200လောက်ရှိပြီးတော့ဒီစခန်းဟောင်းဘိုးမိုနန်ဆန်ရန်ကာလန်ဘေးမှာတည်ရှိပြီးတော့ကရှင်လွတ်မြောက်ရေးအဖွဲ့ KIA ဌာနရှုံးနဲ့နီကက်စွာတည်ရှိတဲ့စခန်းဖြစ်တယ်လို့လည်းသိရပါတယ်ရှင်။2023ခုနှစ်လှပသောပန်းများနဲ့လာပြင်းနဲ့နိုင်ငံဖြတ်ကျော်ဆောင်ဦးရာသီပွဲတော်ပဒေသာအကအလှဖျော်ဖြေတင်ဆက်ပွဲကိုစက်တင်ဘာလ29ရက်နေ့ကကြောက်ဖြူမြို့နယ်မတေးကျွန်းမှာပြုလုပ်ကျင်းပခဲ့တယ်လို့စင်ဟွာသတင်းမှသတင်းဖော်ပြထားပါတယ်အခုလိုမတေးကျွန်းပေါ်မှာပြုလုပ်ခဲ့တယ်လို့သတင်းမှရေးသားထားပေမဲ့ဒီပွဲဟာကျွန်းပေါ်မှာနေထိုင်တဲ့ပြည်သူတွေအတွက်ပြုလုပ်တဲ့ပွဲမဟုတ်ဘဲရွှေတဘဝတန်ခွေစီမံကိန်းကတရုတ်လူမျိုးတွေအတွက်လုပ်ခဲ့တဲ့ပွဲဖြစ်တယ်လို့ဒေသခံတွေကပြောကြပါတယ်ဒေသခံတဦးကတော့မဒေးကျွန်းမှာလုပ်တဲ့ဆိုပေမဲ့မဒေးကျွန်းသူကျွန်းသားတွေအတွက်လုပ်ပေးတဲ့ပွဲမဟုတ်ပဲတရုတ်လူမျိုးတွေနဲ့သူတို့အလုသမားတွေအတွက်လုပ်ပေးတဲ့ပွဲသားဖြစ်တယ်လို့ပြောဆိုထားပါတယ်ရှင်။ဒီအကပဒေသဖျော်ဖြေပွဲကိုမဒေးကျွန်းကရေနံတင်စိတ်ကန်ဆက်ယုံဝင်းထဲမှာဆိုင်နိုပိုက်လိုင်းအင်တာနက်ရှင်နယ်ကကြီးမှုကျင်းပခဲ့တာဖြစ်ပြီးတရုတ်အနုပညာရှင်30လောက်ပါဝင်ဖျော်ဖြေခဲ့ကလူပေါင်း200လောက်တက်ရောက်ခဲ့တယ်လို့သိရပါတယ်။အဲ့ဒီပွဲတော်ကိုတရုတ်နိုင်ငံသားစီးပွားရေးလုပ်ငန်းရှင်တွေစစ်ကောင်စီအရာရှိတွေရင်းနဲ့ဌာနဆိုင်ရာဝန်ထမ်းတွေတရုတ်စိမ့်မှန်ကိန်းတွေနဲ့အကျိုးစီးပွားအရာရင်းနှီးသူတွေသာတက်ရောက်ခွင့်ရရှိခဲ့ကြပြီးမဒေးကျွန်းဒေသခံတွေကိုဖိတ်ကြားခြင်းမရှိခဲ့ဘူးလို့မဒေးကျွန်းဒေသကလူငယ်တယောက်ကနရီစီယာသတင်းဌာနကိုပြောပါရယ်ကြောက်ဖြူမျိုးနေကတက်ကြွလှုပ်ရှားသူလူငယ်တယောက်ကတော့ဒီလိုပြည်သူတွေစီးရင်နွန်ပါပြီးတော့မငဲ့ယုံတမေရုံးကန့်နေရတဲ့အချိန်မျိုးမှာခရိုနီတွေကပျော်ပွေးရှင်ပွေတွေပြုလုပ်နေတဲ့ဆိုတာဒေသခံပြည်သူတွေကိုစော်ကားတာနဲ့တူတယ်လို့ဝေဖန်ပြောဆိုသွားပါရယ်ရခိုင်ကထွက်ရှိတဲ့တဘောဝတန်ငွေတွေကိုအဲ့ဒီကျွန်းပေါ်ကနေတဆင့်ပိုင်လိုင်းနဲ့တရုတ်နိုင်ငံကိုတင်ပို့ရမှာအခုနှစ်ဇန်နဝါရီလကနေဩဂတ်လအထိ၈လအတွင်းမြန်မာနိုင်ငံစစ်ကောင်စီကအမေရိကန်ဒေါ်လာ993.64သန်းရရှိခဲ့တယ်လို့တရုတ်နိုင်ငံအကောက်ခွန်အထွေထွေအုပ်ချုပ်မှုအာဏာပိုင်အဖွဲ့ GACC ရဲ့အချက်အလက်တွေအရသိရပါရရှင်အရခပြည်သူအစိုးရရဲ့တရားဥပဒေရေးရာဌာနလက်အောက်မှာရှိတဲ့တရားရုံးနဲ့ဥပဒေရုံးအသီးသီးမှာတာဝန်ထမ်းဆောင်ဖို့အတွက်ရှောက်လွှာတွေကိုခေါ်ယူနေတယ်လို့သတင်းရရှိပါရယ်ဒီဥပဒေရေးရာလေးကျင့်ရေးကျောင်းဝင်ခွင့်၆လကိုရခိုင်အမျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် ULAA ကမနေ့ကအောက်တိုဘာလ၁ရက်နေ့မှာစတင်ခေါ်ယူနေတာဖြစ်တယ်လို့ဆိုပါရယ်။ရှောက်ထားသူတွေအနေနဲ့အာရခနိုင်ငံတော်နဲ့အာရခပြည်သူအစိုးရကိုတစ်ဆာခံသူဖြစ်ရမယ်လို့ဆိုပါရယ်။အာရခပြည်သူအစိုးရရဲ့ဌာနတစ်ခုခုမှာလက်ရှိတာဝန်ထမ်းဆောင်နေသူဖြစ်လို့ရှိရင်အနေဆုံးတက္ကသိုလ်ဝန်ထမ်းအောင်မြင်ပြီးသူဖြစ်ရမှာဖြစ်ပြီးပြင်မရှောက်ထားသူတွေကတော့တက္ကသိုလ်တစ်ခုခုကဘွေးရရှိထားပြီးသူဖြစ်ရမယ်လို့ULAA ရဲ့ထုတ်ပြန်ချက်မှာပါရှိပါရယ်အဲ့ဒီတင်တဲ့အတွက်ရှောက်လာတွေကိုအော်တိုဘာလာ၁ရက်နေ့ကနေ15ရက်နေ့အတွင်းရှောက်ထားနိုင်ပြီးတော့ရှောက်ထားသူတွေဟာအသက်20ကနေ32နှစ်အတွင်းရှိသူဖြစ်ရမှာဖြစ်ပြီးနေရာဒေသမရွေးတာဝန်ထမ်းဆောင်နိုင်သူဖြစ်ရမယ်လို့ဆိုပါရယ်ဥပဒေရေးရာလေ့ကျင့်ရေးကျောင်းမှာ
ခုနလကြာတင်တဲ့ကိုပြင်းပြအောင်တက်ရောက်ပြီးတရားရေးရာဌာနမှာအနည်းဆုံး9နှစ်တာဝန်ထမ်းဆောင်နိုင်သူဖြစ်ရမယ်လို့လည်းပြောဆိုထားပါတယ်။ရခိုင်မှာအဓိကလိုအပ်နေတဲ့တရားစီရင်ရေးလိုအပ်ချက်တွေကိုဖြည့်ဆည်းနိုင်ဖို့အတွက်အခုလို UALA AA ကပြင်ဆင်လာမှုအပေါ်မှာဝန်တာကြိုဆိုရဲလို့မြေမဖော်လို့တဲ့ရခိုင်နိုင်ငံရေးသမားတူဦးကပြောပါတယ်။ ပြည်တွင်းသတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ဆက်လက်ပြီးတော့ပြည်တွင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါစစ်ကောင်စီကမြန်မာနိုင်ငံမှာရှိတဲ့လူဦးရေစည်ရင်းကိုအောက်တိုဘာလ၁ရက်နေ့နေ့စွဲနဲ့ထုတ်ပြန်ရမှာမြန်မာနိုင်ငံရဲ့ခန့်မှန်းလူဦးရေဟာ96.3%ရှိပြီးရခိုင်ပြည်နယ်ရဲ့လူဦးရေကတော့3.4%လို့ဖော်ပြထားပါတယ်ရခိုင်ရဲ့လူဦးရေ3.4%မှာအမျိုးသားက ဒီလူဦးရေစည်ရင်းဟာ2016ခုနှစ်လူဦးရေနဲ့အင်အကြာအုပ်ရာတကောင်စည်ရင်းကကောက်ယူရရှိထားတဲ့လူဦးရေကိုအခြေခံထားတာဖြစ်တယ်လို့သိရပါတယ်။တခြားတိုင်းနယ်ပြည်နယ်အလိုက်လူဦးရေတွေကတော့ကရှင်ပြည်နယ်အတွင်းမှာ2.3%၊ကယားပြည်နယ်အတွင်းမှာ3.3%၊ရှမ်းပြည်နယ်မှာ3.5%၊စကိုင်းတိုင်းဒေသကြီးမှာ9.9%၊တနင်္သာရီတိုင်းဒေသကြီးမှာ3.6%။ ပဲခူးတိုင်းဒေသကြီးမှာ9%၊မကွေးတိုင်းဒေသကြီးမှာ3.9%၊မန္တလေးတိုင်းဒေသကြီးမှာ6.4%၊ဝင်းပြည်နယ်မှာ3.9%၊ရန်ကုန်တိုင်းဒေသကြီးမှာ9%၊ရှမ်းပြည်နယ်မှာ6.4%၊ဧရာဝတီတိုင်းဒေသကြီးမှာ6.8%၊မြမာနိုင်ငံမှာလာမယ့်ရွေးကောက်ပွဲအတွက်ပြည်လုံးကျွလူဦးရေနဲ့အင်အကြောင်းအရာသကောင်စီရင်တွေကို 2024ခုနှစ်အောက်တိုဘာလ1ရက်နေ့ကနေ15ရက်နေ့အထိကောက်ယူသွားမယ်လို့လဲစစ်ကောင်စီကပြောဆိုထားပါတယ်။သကောင်စီရင်ကောက်ယူနိုင်မှသာလျှင်အထွေထွေရွေးကောက်ပွဲအတွက်မေးစည်ရင်းတွေကိုမှန်ကန်စွာထုတ်ပြန်နိုင်မှာဖြစ်တယ်လို့စစ်ကောင်စီကပြောဆိုထားတဲ့အတွက်စစ်ကောင်စီဟာရွေးကောက်ပွဲကျင်းပဖို့အတွက်လူဦးရေသကောင်စီရင်တွေကိုကောက်ယူဖို့ပြင်ဆင်နေတာဖြစ်တယ်လို့နိုင်ငံရေးသုံးသပ်သူတွေကပြောဆိုကြပါတယ
မိုးရှိတဲ့ Israel American ပူးပေါင်းထုတ်လုပ်ထားတဲ့ Aero 3ဒုံးပျံကာကွယ်ရေးစနစ်ကိုဂျာမနီနိုင်ငံကဝယ်ယူသွားမယ်လို့သတင်းရရှိပါရယ်။အခုလိုဝယ်ယူဖို့အတွက် Israel နဲ့ဂျာမနီတို့အကြားသဖောတူစာရှုပ်တရက်ကိုပြီးခဲ့တဲ့ကြာသပတေးနေ့မှာဂျာမန်ကာကွယ်ရေးဝန်ကြီး Boris Pistorius နဲ့ Israel ကာကွယ်ရေးဝန်ကြီး Yoav Gallant တို့ဟာဘာလင်မြို့မှာလက်မှတ်ရေးထိုးခဲ့ကြတာဖြစ်ပါရယ်။Israel American ပူပေါင်းထုတ်လုပ်တဲ့ပုံမတီးကြတဲ့ Aero 3ဒုံးပျံကာကွယ်ရေးစနစ်ဟာတာဝေးပစ်ဒုံးပျံတွေကိုကြားဖြတ်ဟန်တာနိုင်စွမ်းရှိတယ်လို့ဆိုပါရယ်။အခုသဘောတူစာချုပ်ဟာရုရှားကယူကရိန်းကိုကျူးကျော်တိုက်ခတ်ခဲ့ပြီးတဲ့နောက်လေကြောင်းကာကွယ်ရေးတုံ့ပြန်ဖို့အတွက်ကြိုးပမ်းနေတဲ့ဂျာမနီနိုင်ငံရဲ့နောက်ဆုံးခြေလှမ်းတစ်ခုလည်းဖြစ်ပါရယ်။ဂျာမနီဟာအခုဒုံးပျံကာကွယ်ရေးစနစ်ကိုပုံမကြေပြန့်တဲ့ NATO လေကြောင်းကာကွယ်ရေးစနစ်နဲ့ပေါင်းစပ်သွားမယ်လို့ဆိုပါရယ်။ဒေါ်လာ 3.5 ဘီလီယံတန်ဖိုးရှိတဲ့စာချုပ်အတွက်ပြီးခဲ့တဲ့ဩဂတ်လကအစ္စရေးဟာအမေရိကန်စီမသဘောတူခွင့်ပြုချက်ရရှိခဲ့ပြီးဂျာမနီအနေနဲ့တော့ Aero 3လေကြောင်းကာကွယ်ရေးစနစ်ကို2025ခုနှစ်မှာစတင်အသုံးပြုဖို့စီစဉ်နေတာဖြစ်တယ်လို့သိရပါတယ်။ဂျာမန်ကာကွယ်ရေးဝန်ကြီး Boris Pistorius ကရုရှားကယူကရိန်းကိုနှင်းစင်တိုက်ခိုက်နေတာမြင်တွေ့နေရလို့လေကြောင်းကာကွယ်ရေးစနစ်ဘလောက်အရေးကြီးတယ်ဆိုတာသဘောပေါက်ကြောင်းနဲ့လေကြောင်းကာကွယ်ရေးစနစ်ဟာဥရောပအလေအလက်အတန်းမှာရှိနေတဲ့ဂျာမနီနိုင်ငံအတွက်မရှိမဖြစ်လိုအပ်တယ်လို့ပြောကြားသွားပါတယ်။နရီဇီယံသတင်းဌာနရဲ့နေ့စဉ်သတင်းတင်ဆက်မှုတွေကတော့ဒီလောက်ပါပဲ။နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေကိုဆက်လက်ပြီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျမတို့နရီဇီယံသတင်းဌာနကထုတ်လွှင့်တဲ့သတင်းတွေကို www.narizia.com မှာဝင်ရောက်ကြည့်ရှုနိုင်သလို Facebook, YouTube နဲ့ Telegram တို့မှာလည်းဝင်ရောက်ကြည့်ရှုနိုင်ပါတယ်။နရီဇီယာရုပ်တံကိုကြည့်ရှုပေးခဲ့ကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အားလုံးကျန်းမာရွှင်လန်းကြပါစေရှင်။